လေချာမိဖုရားကြီးသူမဟုတ်တမိုင်းမှာတိတ်မြုပ်သွားခဲ့တဲ့ရှမ်းမိဖုရားကြီးလေချာမြို့ဟာရှမ်းပြည်နယ်ရဲ့အလဲဖူတက်တဲမှာတည်ရှိပြီးမြို့တော်ကြီးကိုနန်တိန်ချောင်းကမြောင်းမတောင်ကိုဖျက်ဆီးပြီးစီစဉ်သွားခဲ့ရာမြို့တော်ကြီးဟာတဘာဝအလှတရားများနဲ့ပြည်ပြည့်စုံတဲ့မြို့တော်ကြီးဖြစ်ခဲ့ပါတယ်။တကယ်ရင်946ခုနှစ်ကစလို့စောပွားကြီးခွန်ဆန်မြတ်တို့ဟာအခုလေချာမြို့တော်အရှမမြို့တည်ပြီးအုပ်ချုပ်ခဲ့ရမှာအစားပြု၍စောပွားပေါင်း22ဆက်အထိအုပ်ချုပ်သွားခဲ့ကြရပါတယ်။နောက်ပြီးအင်္ဂလိပ်ခေတ်ရောက်တဲ့အခါမှာလည်းရှမ်းစောပွားများအနေနဲ့လေချာစောပွားကြီးဟာအဦးဆုံးသောအင်္ဂလိပ်သစ္စာတော်ခံဖြစ်ခဲ့လို့ဗစ်တိုရီယာဘုရင်မကြီးမှလေချာမျိုးနဲ့မန္တလေးမျိုးတော်ကြီးကိုလမ်းမကြီးဖောက်လုပ်ပေးခဲ့တဲ့အထိချီးမြှင့်ခဲ့ပူပါတယ်။လေချာမျိုးဟာတမိုင်းဝင်ပင်လုံစာချုပ်ချုပ်ဆိုရာပင်လုံမျိုးရဲ့မြောက်ဘက်ဒေသကက်လျက်မှာတည်ရှိနေခဲ့ပြီးပင်လုံစာချုပ်ချုပ်ဆိုခဲ့စဉ်ကလည်းလေချာမျိုးရဲ့နောက်ဆုံးသောစော်ပွားကြီးဆက်နုံဟာပောင်ဝင်လက်မဲ့ရေးထိုးခဲ့ပါတယ်။အခုလိုတမိုင်းဝင်မှတ်တမ်းများနဲ့ပြည့်စုံခဲ့တဲ့လေချာမျိုးတော်ကြီးမှကုန်းပေါင်ခင်မှာမင်းသမီးတစ်ပါးကိုအမရပူရနန်းတော်ကြီးတို့တမီးကညာအဖြစ်ဆက်သခဲ့ပါတယ်။အဲ့ဒီတမီးတော်လေးကိုမင်းတုံးမင်းကြီးဟာနန်းတက်ပြီးနှစ်နှစ်အကြာ1236ခုနှစ်မှာတိရီတင်ကမဟေဘွဲ့ပေးရခဲ့ပြီးမိဖုရားမြောက်ခဲ့လို့ဒုတိယအစ်စ်မဟေဘွဲ့ခံမိဖုရားကြီးဖြစ်လာခဲ့ပါတယ်။လဲချားစော်ပွားကြီးရဲ့တမီးတော်ဖြစ်လို့လဲချားမိဖုရားကြီးရဲ့လို့နာမည်တွင်ခဲ့ပါတယ်။လေချာမိဖုရားကြီးဟာတာသမီ၃ပါးထွန်းကားခဲ့ပေမယ့်တားတော်လေးတစ်ပါးသာအဖက်တင်ကြံ့ရခဲ့ပါ၏မိဖုရားကြီးဟာမင်းတုံးမင်းကြီးလက်ထက်မှာအခြားသောမိဖုရားတွေနဲ့ဆက်ဆံရေးအဆင်ပြေခဲ့ပြီးမြေသူနဲ့မှလည်းရဲညိုးအခါတာရှိခဲ့ဟန်မတူပါဘူးဒါကြောင့်မင်းတုံးဘုရင်ကြီးမကြမ်းမမှဖြစ်တဲ့အခါမှာလေချာမိဖုရားကြီးဟာတားတော်ကိုမွေးဖွားခဲ့သူမိဖုရားတစ်ပါးဖြစ်ခဲ့ပေမယ့်မင်းတုံးဘုရင်ကြီးရဲ့အချစ်တော်မိဖုရား၅ပါးနဲ့တူနေရွာဆန်ကံကုန်ချိန်ထိအနီးကပ်ပြုစုခါစားခဲ့ရပါတယ်။မင်းတုံးမင်းကြီးကိုအနီးကပ်ခါစားခဲ့ရသူမိဖုရားကြီးတွေကတော့တောင်ဆောင်တော်မိဖုရားကြီးဒီမိဖုရားကြီးဟာစင်ပြူမရှင်မိဖုရားရဲ့ဘက်တော်သားမိဖုရားကြီးဖြစ်ခဲ့တယ်လို့စင်ပြူမရှင်ရဲ့တငယ်ချင်းတဦးဆိုရင်လည်းမှမပါဘူး။စိန်တုံးမိဖုရားကြီးဒီမိဖုရားကြီးကတော့မင်းတုံးမင်းရဲ့နှမတော်ဖြစ်ပြီးဘရင်အချစ်တော်နန်းဆွေမိဖုရားကြီးလည်းဖြစ်ပါ၏။တရက်စိန်မိဖုရားကြီးဒီမိဖုရားကြီးဟာရုပ်ရည်အချော်မော်ဆုံးနဲ့ဘရင်အချစ်ဆုံးမိဖုရားကြီးပါ။တနာစရက်မိဖုရားကြီးသုံးရက်ချာတစ်ခါထိဘရင်နဲ့တူအိပ်ဆက်ခဲ့ရတဲ့အချစ်တော်မိဖုရားကြီးပါ။လက်ပံစင်မိဖုရားကြီးအင်္ဂလိပ်ကိုတော်လန်ခဲ့သူမြေဆိုင်မင်းသားရဲ့မယ်တော်ဖြစ်ပြီးမောင်ငယ်ဆုံးဖြစ်သူဦးဖော်မှာအနောက်ဆောင်ရဲ့မိမဆိုးချုပ်ဖြစ်ခဲ့ပါ၏။လေချာမိဖုရားကြီးဟာတီပေါ်မင်းလက်ထံမှာအခြားသောမိဖုရားတွေနေတူအနောက်ပိုင်းဆောင်မှာနေခဲ့ရပြီးပါတော်မူတဲ့အခါမှာလည်းညောင်ရွှေစောပါစာစောမောင်ရဲ့အကူအညီနဲ့တားမယ်တော်နှစ်ပါးဟာရှမ်းပြည်ကိုပြန်ခဲ့ကြပါ၏။အစအဦးမှာမိဖုရားကြီးရဲ့တားတော်ဖြစ်သူကိုရော်ကြီးကိုစားစောမောင်ကရုပ်ပြထားပြီးရှမ်းစော်ပွားများအားစုရုံကမန္တလေးနန်းတော်ကြီးအားပြန်လည်ရယူရန်ကြံစည်ခဲ့တော်လေလူအုပ်စုမကြီးများ၏အစုပွဲကမင်းသားငယ်ဟာလေရေဝန်းဆရာတော်နဲ့အတူတာမိုင်းခန့်အရက်မှာပုန်းခိုနေခဲ့ရပါတယ်အဲ့ဒီအချိန်မှစပြီးလေချာမိဖုရားကြီးနဲ့တူတားတော်ဟာလေတမိုင်းမှတ်တမ်းနဲ့ဝေးကွာလို့အဆက်ပြတ်ခဲ့ရပါတယ်တကယ်တော့အေးတန်ရဲ့ကိုလိုနီခေတ်ဦးတော်လန်ရေးသမားဝင်အာစာနီများစာအုပ်ထဲမှာလေချာမိဖုရားရဲ့သားတော်ကကြီးမြင့်နိုင်မင်းသားအမိခံပြီးအင်္ဂလိပ်တို့အားတော်လန်ခဲ့ရမှရွာငယ်မျိုးမြောက်ပတ်တရက်ချေရွာမှာအဖမ်းခံရကအဲဒီမှာခေါင်းဖျက်သက်ခြင်းကိုခံခဲ့ရရှာတယ်လို့လည်းတွေ့ရှိရပါတယ်